အလုံးမြောင်ပါဗျာဒီခါတော့ကျွန်တော်တို့ insert menu တွေကနေပြီးတော့နောက်ထပ်အရေးပါတဲ့အစိတ်ပိုင်းနှစ်ခုကိုဆက်ပြီးတော့ဆင်းရဲသွားပါမယ်အဲ့တော့ပထမအဆုံးကျွန်တော်ဆင်းရဲမဲ့အကြောင်းအရာကတော့ဒီ insert menu တော့ဟုတ်ပြီကျွန်တော်ဒါတွေအကုန်လုံးကို delete လိုက်ပါမယ်เนาะကျွန်တော် select တရတဲ့ဖြစ်သွားပြီဗောနော်အဲ့တော့ပြန်လဲပါမယ်เนาะကျွန်တော်တို့ဒီ Microsoft Word ကိုပြန်ပြီးတော့ဖွင့်လိုက်မယ်အဲ့တော့ blank file အနေနဲ့ပဲကျွန်တော်တို့သွားလိုက်မယ်ပြီးသွားတဲ့အခါကျွန်တော်တို့ဒီကောင်ကို save လိုက်မယ်အဲ့တော့နော်ဘာနာမည်နဲ့ save မလဲဆိုတော့ကျွန်တော်တို့ဒီ document နဲ့ပါပဲဗောနော်အဲ့တော့ဘာနာမည်နဲ့ save မလဲဆိုတော့အဲ insert ဆိုပြီးတော့ကျွန်တော် insert ဆိုတဲ့နာမည်နဲ့ save လိုက်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော် insert ဆိုတဲ့ file တစ်ခုရလာပြီအဲ့တော့ကြိုပြီး save ထားတာဖြစ်တဲ့အတွက်ကျွန်တော်တို့က file loss ဖြစ်မှာအချိန်နေပါတယ်เนาะဟုတ်ပြီဒီနေရာမှာကျွန်တော်စာရိုက်တဲ့နေရာမှာဗောနော်ဝင်းဖောင်လေးကိုတုံးပြီးတော့ကျွန်တော်နမူနာရေးပြပါမယ်အဲ့တော့ဒီနေရာမှာ WINTAU ဒီရမထည့်ရသေးဘူးတဲ့ဝင်း sorry WIN ဝင်းအဲ့တော့ဝင်းအမရပူရဟုတ်ပြီခဏလေးနော်ကြည့်အောင်ကျွန်တော်ဖောင်ကတိတ်ပြီးတော့မဆုံးသေးပါဘူးဒါကကျွန်တော်မြန်မာဖောင်ဝင်းဖောင်နေရာတိတ်ပြီးတော့မတုံးလို့ပါအဲ့တော့ကျွန်တော်ဒီနေရာလေးမှာเนาะရိုက်ထည့်လိုက်တာဒီတိုင်းမှာဝင်းတောင်ကြီးပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်တို့ဖောင့်နာမည်တွေသိနေလို့ဒါမှမဟုတ်မသိဘူးဆိုရင်တော့ကျွန်တော်တို့ဒီနေရာမှာလိုက်ကြည့်ပြီးတော့ကိုယ့်ဘာကိုပေါ်တဲ့ဖောင့်နေရာဘယ်ဖောင့်ကိုကြိုက်လေပေါ့เนาะအဲ့တော့ဒီမှာပေါ်တဲ့အတိုင်းလိုက်ယူရမှာပါအဲ့တော့ဒီမှာတော့ကျွန်တော်ဝင်းတောင်ကြီးဖောင့်နာမည်နာသုံးပြပါမယ်ဟုတ်ပြီအားလုံးမြင်တာထင်တာရှိအောင်လို့ကျွန်တော်ဖိုင်ဆိုင်ဖောင့်ဆိုင်ကို28ပေါ့ထားပြပါမယ်အဲ့တော့ကျွန်တော်တို့နမူနာလေးရေးကြည့်အောင်ပေါ့เนาะဥပမာအဲဆိုကြပါစို့မိတ်တီလာ sorry ဒါမရှိတဲ့ဖောင်ဖြစ်နေเนาะအဲ့တော့ကျွန်တော်ဒီထဲကမြန်မာလိုဖောင်တစ်ခုခုရေးလိုက်ပါမယ်တွေ့ရဖောင်ပဲရေးလိုက်ပါမယ်ဟုတ်ပြီเนาะအဲ့တော့သူကပိုသေးနေတဲ့အတွက်နည်းနည်းထက်ကြည့်ပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့မိတ်တီလာရေးရင်เนาะတီလာထက်စင်တူကျွန်တော်တို့ sorry ထက်စင်တူเนาะအဲ့တော့ဒီထက်စင်တူကအောက်ကိုရွှေ့ရမှာပါအဲ့တော့အောက်မှာနေရမှာဒါဆိုရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့ထက်စင်တူရဲ့ကုတ်ကိုရှာပြီးတော့ရိုက်ထည့်လို့ပါလိမ့်မယ်အဲ့တော့အဲ့လိုလုပ်ဖို့အတွက်ကျွန်တော်တို့ shortcut key တွေတည်ထားမှာဖြစ်ပါလိမ့်မယ်အဲ့လိုမတည်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်လဲအဲ့တော့အဲ့လိုမတည်ဘူးဆိုရင်ကျွန်တော်တို့ဒီ insert stay ကနေပြီးတော့ဟိုဒီ sample ဆိုတဲ့နေရာလေးကိုတွားရပါတော့မယ်အဲ့တော့ဒီနေရာမှာရှိတဲ့ဟာတွေလေးရှိပါတော့မရှိဘူးဆိုရင်ကျွန်တော်တို့ bool sample ကိုတွားရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာရေးထားတဲ့ font အတိုင်းသူက match ဖြစ်အောင်လုပ်ပေးပါတယ်ဒါတော့ Microsoft ကနေလုတ်ပြရအောင်နော်အဲ့တော့ကျွန်တော်တို့ဒီတိုင်းလေးကြည့်ရတာကျင်းနေရဆိုရင်ကျွန်တော်တို့ဒီနေရာလေးကိုနော် click နဲ့မောက်ကနေ click နဲ့နှစ်ချက်မြင်မြင်လေးနှိပ်ပေးလိုက်ပါဒါဆိုရင်အကျယ်ကြီးဖြစ်လာပြီနော်အဲ့တော့ဒီထက်မှာလိုက်ကြည့်လို့ရပြီဟုတ်ပြီကျွန်တော်အလိုချင်တာအောက်မှာရှိတဲ့ထက်စင်တူနော်ဒီအောက်မှာထပ်မဲ့ထက်စင်တူကိုလိုချင်တာပါအဲ့တော့ကျွန်တော်တို့အောက်မှာထပ်မဲ့ထက်စင်တူဆိုတော့ဟောဒီမှာတွေ့ပြီဟုတ်ပြီနော်အဲ့တော့ဒီကောင်းကိုကျွန်တော်က enter ကြည့်မှာဟုတ်ပြီ enter နှစ်ချက်မနှိပ်ခင်ပါနော် enter တစ်ချက်နှိပ်လိုက်တာနဲ့ဒီကောင် insert ဒါမှမဟုတ်ကျွန်တော်တို့ဒီကနေ insert ဆိုပြီးနှိပ်လေရတယ်ဒီကောင်အထည့်ရောက်သွားပြီဒါပေမဲ့ပြဿနာဒီမှာကြိုးဖို့တစ်ခုချန်ခဲ့တယ် shortcut key ကသူကဒီကောင်ရဲ့လေးကိုလိုချင်ရင်နောက်တစ်ခါလိုချင် alt 0166ဆိုတာကိုမှတ်ထားပါမယ်ဒါပေမဲ့ပြဿနာတစ်ခုကဘာလဲဆိုတော့ကျွန်တော်တို့ laptop တွေနဲ့ရိုက်မယ်ဆိုရင်အဲဘေးမှာ number pad ပါတဲ့ keyboard ကအဆင်ပြေပါလိမ့်မယ်တစ်ဖက်က alt ကိုနှိပ်မယ်တစ်ဖက်က0166ကိုနှိပ်မယ်အားလုံးပြီးသွားတော့မှလက်နှစ်ဖက်လုံးလွှတ်လိုက်မယ်နော်အလုံးပြီးသွားတော့မှ order ကိုနှိပ်ထားရဲ့လက်ကိုလွှတ်လိုက်မယ်ဆိုရင်သူကဒီစလုံးလေးရောက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီညမှာအလားတူပါလုံးမပြတော့ဘူးနော်အခုမှ insert လုပ်မယ် close လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာနော်အဲ့တော့ဟုတ်ပြီစလုံးကတိတ်မကြိုက်သေးဘူးနော်ဒါဆိုရင်ကျွန်တော်တို့ဒီညကိုသွားမယ်ဒုံးတဲ့ move sample ကိုသွားမယ်အဲ့တော့ဒီစလုံးကအဆင်မပြေဘူးဆိုတော့မြန်မာစာတွေမှာနည်းနည်းခတ်ပါတယ်ဗျာနော်ဘာလို့လဲဆိုတော့သူကစလုံးတွေကတမျိုးနှစ်မျိုးရှိနေတဲ့အတွက်ပါအဲ့တော့ insert close ပဲအဲဒီမှာဒါဆိုရင်ကွက်တိကြတဲ့ text into အောက်က text into ကိုရပါနော်ဟုတ်ပြီကျွန်တော်တို့ဒီမှာအဲ mate tila နော်
ရေးလို့ရသွားပြီစသည်ဖြင့်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ကဒီလိုဝင်းဖောင်တွေကိုတုံးမယ်ဆိုရင်အဲ့လို shortcut key တွေကိုတည်ထားဖို့လိုပါတယ်အဲ့တော့ကျွန်တော်တို့တွေကပြောစရာတစ်ခုရှိလာတာကဇော်ဂျီဖောင်တွေဘာညာတွေတုံးလို့မရဘူးလားရပါတယ်ဗျာနော်ကျွန်တော်တို့ယုံတုံးနေမှာဆိုရင်လည်းပဲမြန်မာ Unicode ဘာညာပေါ့ဆိုတော့ယုံနေမှာတုံးကြပါတယ်အဲ့တော့အဲ့လိုမျိုး Unicode ဖောင်တွေပေါ့နော်မြန်မာ Unicode ဖြစ်စီဇော်ဂျီဖောင်ဖြစ်စီကျွန်တော်တို့တုံးနိုင်ပါတယ်ဒါဆိုရင်မြန်မာလိုအင်္ဂလိပ်လိုတော့ရသေးတယ်ဒီကောင်တွေဆိုရင်အခုကြည့်နော်ကျွန်တော်ဒီကောင်ကို select ပေးပြီးတော့အဲဟုံးဥမာပေါ့နော်ဖောင်ပြောင်းလိုက်မယ်ဆိုပါစို့ဒီကောင်ဘာကြီးမလဲမသိဘူးဖတ်လို့မရတော့နော်အဲ့တော့အဲ့လိုဖြစ်သွားပါတယ်ဒါကတော့ကျွန်တော်တို့ဖောင်ဒီဖောင်တွေရဲ့အာသာချက်အားနဲ့ကြပါသူတို့ရဲ့အာသာချက်ကတော့ပုံသဏ္ဍာန်အစုံရှိတယ်စလုံးလာတွေလည်းရှိတယ်နော်ကျွန်တော်တို့အများကြီးပဲပေါ်လို့ရတယ်ပေါ့နော်ဥမာဒီလိုကျွန်တော်တို့ပွဲတွေအတွက်စလုံးဖောင်မယ်ဆိုတော့ဒီကောင်တွေကိုကျွန်တော်တို့လိုချင်တဲ့ site စလုံးအကြီးကြီးတွေဥမာ900စသည်ဖြင့်ပေါ့နော်တစ်လုံးချင်းစီပေါ့ရွေးလိုက်စလုံး site အကြီးကြီးတွေရတဲ့အထိရွေးပြီးတော့ဒီကောင်တွေကိုကွက်ပြီးညှက်ထုတ်မယ်ပါညာပေါ့နော်ဒါဆိုရင်ကျွန်တော်တို့လို့ဖောင်းနေပါလေလုပ်လို့ရတယ်အဲ့တော့အဲ့အတွက်ဒီလိုသူတို့ရအသုံးများတယ်ဗောနော်အဲ့တော့ကျွန်တော်တို့ဒီဖောင်းပုံစံနေစာရွက်ဒီနဲ့နမူနာထုတ်ပြီးတော့ကျွန်တော်တို့အဲဖွင့်ပွဲအခမ်းအနားဘာညာတွေမှာနောက်ခံစာရည်နေနဲ့ကတ်ပြီးတော့အသုံးပြုရတာမျိုးတွေဗောနော်ဒါမျိုးတွေတော့ကျွန်တော်တို့လုပ်နေပါတယ်ဟုတ်ပြီဒါတွေကတပိုင်းဗောနော်အဲ့တော့နောက်တစ်ပိုင်းကကျွန်တော်တို့ဗာလဲဆိုတော့ဒါတော့ခေါင်းစဉ်မို့လို့နော်ကြည့်ကောင်းနေရပေါ့ဟုတ်ပြီအဲ့တော့ပြဿနာဘာလာလဲဆိုတော့ကျွန်တော်တို့ပုံမှန်နဲ့စာရိုက်မယ်ဆိုရင်တော့မြန်မာစာတွေကို16နေရိုက်ပါတယ်နော်အဲ့တော့ဒီကောင်ထဲကလည်းပုံမှန်တိုင်းကျွန်တော်တို့သုံးနေမြန်မာဖောင်တစ်ခုပေါ့နော်အဲ့တော့ win ဒီကောင်ဖောင်မာနေရနော်အဲ့တော့ကျွန်တော်ကဥမာပေါ့နမူနာယူလိုက်မယ်အဲ့တော့ sorryအဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီဖောင့်အနေနဲ့ရိုက်မယ်ဆိုပါတော့ဥမာကျွန်တော်တို့ကမြန်မာလိုအင်္ဂလိပ်လိုတွဲပြီးရိုက်မယ်အဲ့တော့ဝင်းဖောင့်တွေကိုကျွန်တော်တို့သုံးမယ်ဆိုရင်မြန်မာလိုအင်္ဂလိပ်လိုတွဲပြီးရိုက်တဲ့အခါမှာပြဿနာတော်တော်ကြီးပါတယ်ဥမာပေါ့နော်ဆိုကြပါစို့အဲ့တော့ဒီနေရာလေးမှာကျွန်တော်ကွန်ပျူတာဆိုတာကိုအင်္ဂလိပ်လိုရေးခြင်းတယ်ဒါဆိုရင်ကျွန်တော်တို့ကနောက်ထပ်ဘယ်ဖောင့်တွေရေးမလဲဆိုပြီးတော့ဖောင့်ရှားရမယ်CompuD ကဖောင်ရကြီးနေပြန်ပြီဒီကောင်ပြန်ပြီးတော့လိုက်အောင်ဖောင်နှစ်ခုလိုက်အောင်တီးရမယ်ဟုတ်ပြီဟောပြီးသွားတဲ့အခါဟောခုနဖောင်ကိုခါပြန်ရှာပြောင်းရမယ်ပြီးသွားရင်ဖောင်ဆိုင်က16ကကြီးဒုက္ခတွေရောက်ကျွန်တော်အလုပ်တွေရှုပ်တယ်နော်အဲ့တော့အဲ့လိုပြဿနာတွေကျွန်တော်ခဏခဏတက်ပါတယ်အဲ့တော့ဟုတ်ပြီအဲ့လိုဝင်းဖောင်တွေနဲ့ရိုက်တဲ့အခါမှာအကောင်းဆုံးနီးလင်းလေးရပါနော်ကျွန်တော်တို့ကမဖြစ်မနေဝင်းဖောင်ကိုတွောင်းရမယ်ဆိုရင်အကောင်းဆုံးနီးလင်းလေးရှိပါတယ်အဲ့ဒါတော့ဗာလဲဆိုရင်ကျွန်တော်ကတော့ဒီလိုလေးလုပ်ထားတာပါနော်အဲ့တော့ကာကြီးရေယူရေကျွန်တော်ကဒီနမူနာရဲ့ကိုယ့်အကူဒီမှာဖောင်လေးချိန်ပြီးတော့ယူထားတယ်ပြီးသွားတဲ့အခါမှာကျွန်တော်တို့ကအဲ့အားလေးကိုဒီလိုလေးလုပ်ရတယ်ပါနော် control v control c နဲ့ copy ကို control v နဲ့ paste တွေလုပ်ကျွန်တော်ဆိုရင်တော့ပုံမှန်နဲ့အဲ့လိုလေးရိုက်လေးရှိရပြ။ဥပမာဒါဆိုရင်ကျွန်တော်ခုနကလေးပြန်ရိုက်ကြအောင်။အဲ့တော့ဒီ sorry ဒီနေရာမှာကျွန်တော်တို့ဒီဥပမာနော်ကဲဒီ U လေးကိုကျွန်တော် select ပေးမယ် CompuD ကကွန်ပျူတာကိုစသည်ဖြင့်ပေါ့နော်။အဲ့တော့ကျွန်တော်တို့အလွယ်တကူပဲပေါ့နော်ဒီနေရာလေးမှာဆိုရင်လည်းအလိုပဲ IND RESC စသည်ဖြင့်ကျွန်တော်တို့ရေးနိုင်တယ်။အဲ့တော့အဲ့လိုရိုက်တဲ့အခါကျရင်ကျွန်တော်တို့ဒီလိုမျိုးလေးကြိုပြီးလှုပ်ထားခြင်းအပြင်ရိုက်ရတာတော်တော်လေးလွယ်ကူသွားတာကိုသိရပါလိမ့်မယ်။အဲ့တော့ဒါကတော့ကျွန်တော်တို့မြန်မာစာအင်္ဂလိပ်စာတွေတွဲပြီးရိုက်တာပေါ့နော်။အဲ့လိုမဟုတ်ဘူးကျွန်တော်တို့အနေနဲ့ဒီလုပ်ငန်းကိုပဲတစ်ခုတည်းတပုံစံနဲ့တနေရာလေးမှာပဲကျွန်တော်တို့ကောင်းကောင်းလေးသုံးကျင်တယ်ဆိုပါတော့နော်။အဲ့တော့ဒါဆိုရင်တော့ကျွန်တော်ကတော့ဇော်ဂျီဖောင့်ကိုမသုံးပါဘူး။အဲ့တော့မြန်မာ3ပေါ့နော်။အဲ့တော့ကျွန်တော်ကမြန်မာ3ကိုသုံးတာဖြစ်တယ်။ဒါကြောင့်မလို့ဒီနေရာလေးမှာတော့နည်းနည်းကြောက်မှုရှိပါလိမ့်မယ်။ဟုတ်ပြီထားပါတော့။အဲ့တော့ဇော်ဂျီဆိုရင်တော့ကျွန်တော်ဇော်ဂျီပေါ့နော်။ကဲအဲ့တော့ဒီနေရာလေးမှာကျွန်တော်ခုနစာအုပ်ပဲဖြည့်ရအောင်
ပါလေဆိုတော့ sorry. Control shift ကို English လို့ control shift ကိုနှိပ်ပြီးတော့ Insert new equation လို့ new equation in a toilet.
ဒီပုံစံဒီလိုနမူနာပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ထည့်ကျင်တဲ့ဟာလေးဒါလေးဟိုဓာတ်ရိုက်ယူသုံးရင်လည်းကျွန်တော်နှိပ်လိုက်အောင်ပေါ့နော်ဓာတ်ရိုက်ဓာတ်ရိုက်ရရင်ဟုတ်ပြီအဲ့လိုပဲကျွန်တော်တို့ဒါတက်တက်အောက်ကိုဆင်းလိုက်မယ်အဲ့တော့ကျွန်တော်တို့ခုနလိုပဲ insert ကနေပြီးတော့ equation သွားမယ်ပြီးရင် new equation သွားလိုက်မယ်အဲ့တော့ဒီထဲမှာပဲကျွန်တော်ကဒီမှာဥမာပေါ့နော်အဲ့တော့ radical root block နော်ဒါမှမဟုတ်ရင်3 root 2 root block စသည်ဖြင့်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီလိုဟာတွေထည့်မှာလား root တွေတွေနော်အဲ့တော့ကျွန်တော်တို့ဒီနေရာမှာဆိုရင်လေဒီ integral အနေနဲ့ပေါ့နော်အဲ့နောက်ပြီးတော့ဒီ operator large operator အနေနဲ့ကျွန်တော်တို့ဒီလိုပုံစံတွေထည့်သုံးမလား brackets အနေနဲ့ဥမာကဲဟုတ်ပြီကျွန်တော်တို့ဒီမှာ brackets လေးတစ်ခုနဲ့ matrix a ကိုနည်းနည်းဖန်တီးပြမယ်နော်အဲ့တော့ဆိုကြပါစို့ကျွန်တော်တို့ဒီမှာ matrix ဆိုရင်ခွင်းမပါဘူးအဲ့တော့သူ့ကိုပါလို့မယ်ကျွန်တော်တို့ brackets သုံးရမယ်အဲ့တော့ brackets ကဘယ်လို brackets သုံးမလဲဟုတ်ပြီကျွန်တော်တို့ဒီမှာဒီ brackets သုံးမယ်ဆိုကြပါစို့နော်ဒါဆို brackets ဒီထဲကအလုံးလေးနေရာကျွန်တော်တို့ဗာတက်ထည့်မယ်ဥမာ matrix အနေနဲ့ဒီ matrix ထက်ထည့်ဟုတ်ပြီရဒီမှာ1ဟာ2ဆိုကြပါစို့ဒီမှာ3ဆိုကြပါစို့နော်ဒီမှာ x ဒီမှာ y ဒီမှာ z ဆိုကြပါစို့ဟုတ်ပြီဒီနေရာမှာ1 by 2ထည့်ထည့်ခြင်းနဲ့ fraction လေးကျွန်တော်ထည့်လိုက်အောင်ပဲဟုတ်လား1 by 2ဟုတ်ပြီဒီနေရာမှာအဲ့တော့နော်ဗာထည့်ခြင်းနဲ့ပြီးမှကျွန်တော်တို့ font size ကအကြီးအသေးပြန်လုပ်လို့ရတယ်နော်အဲ့တော့ဒါတွေကကျွန်တော်တို့အနေနဲ့တွဲပြီးလုပ်နိုင်တာတွေဖြစ်တယ်တွေ့ပြဿနာမရှိပါဘူးဟုတ်ပြီဒီနေရာမှာဗာထည့်ခြင်းလဲ2 to 3စသည်ဖြင့်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဆိုရင်တော့သဘောပေါက်မယ်ထင်ပါတယ်နော်အဲ့တော့ကျွန်တော်တို့တွေကဒီလို function တွေကို find နေပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်အခုဆွေးနွေးခဲ့တာတော့ insert symbol နဲ့နော် insert symbol နဲ့ကျွန်တော်တို့ဒီ insert equation အကြောင်းပေါ့အဲ့တော့ဒီနေရာလေးမှာကျွန်တော်အနေနဲ့ shortcut လေးသုံးနိုင်ပါသေးတယ်အဲ့ဒါပါလဲဆိုတော့ဥမာပေါ့နော်ကဲဟုတ်ပြီကျွန်တော်နောက်တစ်ချိန်ဒီ mate ထီလာဆိုတာကြီးကိုနောက်တစ်ချိန်ထည့်ရိုက်မယ်နော်ဟောအောက်မှာ test into သုံးမယ်ခုနလိုပဲကျွန်တော်နှိပ်မယ် insert ကနေနှိပ်မယ် sample ကိုသွားမယ် move sample ကိုသွားနှိပ်စသည်ဒီကောင်ကိုကျွန်တော်တို့အလွယ်တကူနော်ခေါ်သုံးလို့ရပါတယ်အဲ့ဒါပါလဲဆိုရင်ကျွန်တော်တို့ဒီ keyboard မှာရှိနေတဲ့ alt down ကိုနှိပ်လေပါဒါဆိုရင်ကျွန်တော်တို့သူကဘယ်နေရာတွေမှာဘာတွေဆိုပြီးတော့ဒီနေရာမှာပေါ့နော်ဒီမှာကြည့်ရင်သူကဒီ shortcut key တွေကိုပေါ်တာပြီးတာတွေ့ပါလိမ့်မယ် insert ဒီ n ဆိုပြီးတွေ့ပါလိမ့်မယ်ဒါပေမဲ့ဟုတ်ပြီကျန်တာတွေတော့မပြောတော့ပါဘူးနော်အဲ့တော့ကျွန်တော်တို့က order နဲ့ပတ်သက်ပြီးတော့မှတ်ထားနိုင်တာလေးတစ်ခုရှိပါသေးတယ်။အဲ့တော့ order ကိုနှိပ်ပြီးတော့အဲ့လို key တွေကိုနှိပ်ပြီးတစ်ဆင့်ချင်းသွားလိုက်ရတယ်။ဥပမာ order insert က n ဆိုတော့ကျွန်တော် n ကိုနှိပ်လိုက်မယ်။ဒါဆို insert ထဲကိုရောက်သွားမယ်။ဟောအဲ့ထိကမှဟော sample က u သွားမယ်။ဟောပြီးတော့မှ m ကိုထပ်သွားမယ်။ mode ကိုကျွန်တော်ရောက်သွားမယ်။နော်ဒါကြီးကကြောင်းမယ်ဆိုရင် process အရာနော်နည်းနည်းကြာပါတယ်အဲ့တော့ကျွန်တော်တို့ mouse ဒီဟိုမှာပေါ့ mouse ပြတ်နေတဲ့အခါမျိုးဆိုရင်တော့ကျွန်တော်တို့ဒီလိုသုံးလို့ရတယ်ရှောင်မရှိပါဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့ကအဲ mouse လေးကောင်းနေရဆိုရင်ခုနလိုသွားတာတဆိုင် mouse ကပုံမြင်တာပေါ့အဲ့လိုထင်ကြရှိပါတယ်ဒါပေမဲ့အဲ့တဲ့ပုံမြင်တဲ့နည်းလမ်းတစ်ခုရှိပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့အဲ keyboard ကနေ alter နဲ့ alter ကိုနှိပ်လိုက်ပါပြီးရင် left လွတ်လိုက်မယ် i ကိုနှိပ်မယ်ပြီးရင် left လွတ်လိုက်မယ် s ကိုနှိပ်မယ်ဒါလေးကိုကျွန်တော်တို့မြင်မြင်လေးနှိပ်ကြည့်အောင် order s တန်းပြီးရောက်သွားပါပြီနော်အဲ့တော့ကျွန်တော်ဗဇက်ကပြောတာတော့နေလီနောက်ကြပါသေးလက်ကပို့ပြီးတော့မြင်တာကိုတွေ့ရပါလိမ့်မယ်နော်အဲ့တော့ကိုယ့်ဘာသာကိုဒီ keyboard ဒီနဲ့ပတ်သက်ပြီးတော့ပေါ့နော် sorry အဲ့တော့ကျွန်တော်ဒီမှာဆိုရင် sorry ဆိုရင် sorry ယူလိုက်မယ်ပေါ့နော်သူထဲမှာရှိတဲ့ font အဲ့တော့ symbol တွေအများကြီးအဲ့ဒီမှာကျွန်တော်တို့အဘာတွေယူထည့်မလဲပေါ့နော်စသဖြင့်ကျွန်တော်တို့ယူထည့်လို့ရတယ်အများကြီးပဲပေါ့နော်ဒီမှာအရေးများတယ်ကျွန်တော်တို့တစ်ခုချင်းစီတော့ like ပြမနေတော့ပါမြန်မာသားဆိုရင်တော့သူကဒီလို unique code ဖောင့်နေပေါ့နော်အဲ့တော့ဒါတော့မသိလို့ထည့်ရအောင်မြန်မာသားဆိုရင်တော့ကျွန်တော်တို့ဒီနေရာတွေမှာ like share တီရှာရှာဖို့လိုပါတယ်မြန်မာသားအကန့်နေပေါ့နော်တချို့နေရာတွေမှာအောက်ကိုအရင်ကတ်နေတာကြောင့်စဉ်းစားစရာတွေရှိပါတယ်ဒါပေမဲ့ကိစ္စတော့မရှိပါဘူးသူကအစင်လိုက်ပဲသွားပါတယ်ဥမာကာကြီးနောက်မှာခါဝေးဘာညာရှိတယ်ခါဝေးနောက်မှာကာကြီးထပ်မလာတော့ပါဘူးအဲ့တော့ဒီသဘောတရားလေးသိရင်တော့ share ရတာလွယ်ပါလိမ့်မယ်ဟုတ်ပြီနော်အခုဆိုရင်ကျွန်တော်တို့ဒါဥမာဒီကောင်ဆိုရင်ဗာလဲအဲဒီ font ကိုကျွန်တော်ဒီ font ကို copy ယူထားလိုက်မယ်ပြီးရင်ဒီနေရာကနေခုနလိုပဲ order is နဲ့ကျွန်တော်သွားလိုက်မယ်ပြီးရင်ဒီနေရာလေးကိုပြင်မယ်အဲ့တော့ဒီနေရာလေးမှာကျွန်တော် paste ဒီ font ကို paste လုပ်ပြီး enter ခေါ်လိုက်မယ်ဒါဆိုဒီနေ့တက်ဆိုင်လာတဲ့ရောက်လာပြီအဲ့တော့ခုနကကျွန်တော်သုံးခဲ့တဲ့အောက်က passing to ကိုကျွန်တော်ထုံးလိုက်မယ်ဟုတ်လားသူ့ကို enter နဲ့ချက်ခေါက်ပြီးတော့ဖြစ်စေဒါမှမဟုတ် insert close နဲ့ပြီးတော့ဖြစ်စေမိတ်ထီလာသုံးလိုက်တယ်နော်တူပေါ်နေဟုတ်တယ်အဲ့တော့ခုနသုံးပြီးသားဟာတော့ကျွန်တော်ဒီနေရာလေးမှာရောက်နေမှာပါ
เนาะถ้าဆိုရင်ကျွန်တော်တို့သုံးလို့ရတာကြီးအဲ့တော့ကျွန်တော်အခုဆွေးနွေးခဲ့တာတော့ insert နဲ့ပတ်သက်ပြီးတော့နောက်ဆုံးကျန်ခဲ့တဲ့နှစ်ခုဖြစ်တဲ့ insert symbol နဲ့ insert equation အကြောင်းဖြစ်ပါတယ်အဲ့တော့ဒီဟာတွေအကုန်လုံးကိုကျွန်တော်အခုပြောပြတာတွေကတော့တစ်ခုတစ်ခုချင်းစီကိုနည်းနည်းလေးတည်အောင်လေးပဲပြောပြတာပါတကယ်တကယ်ကိုယ်တိုင်လုံနိုင်ဖို့ဆိုတာကတော့မိမိတို့ဘာသာလုံးကြည့်ရင်လေ့ကျင့်ကြည့်မှများများလုပ်လေပုံမြင်လာလေပို့ပြီးတော့တွန်းကြည့်လာလေနောက်တစ်ခုကျွန်တော်ပြောတာလေးတွေကိုမှတ်မိလာလေအဲ့တော့ကျွန်တော်အခုပြောတာလေးတွေကိုမှတ်ထားရင်ပဲကျွန်တော်တို့ကမတုံးဆိုပါတော့เนาะအဲ့တော့တကယ်တကယ်ကျွန်တော်တို့စာရိုက်မဲ့အချိန်ကျရင်အာဘယ်ဟာပါလေးဆိုတော့ကျွန်တော်တို့မေ့သွားတာမျိုးကြီးရှိကောင်းရှိပါလိမ့်မယ်အဲ့တော့ဒါလေးကြီးမဖြစ်ဘူးတော့ကိုယ့်ဘာကိုလက်တွေ့လုပ်ကြည့်ရင်လည်းပို့ပြီးတော့နားလည်သွားပါလိမ့်မယ်တစ်ခါနှစ်ခါလောက်ကျွန်တော်တို့ကောင်းကောင်းလေးလုပ်ဖို့ထားရင်နောက်ဒါတွေကမိသွားကြအကြောင်းမရှိတော့ပါဘူးအဲ့တော့တခုရှိတာကတော့နော် software တွေရဲ့ version အပြောင်းလဲကြောင်းတချို့သောနေရာလေးကအထားတူလေးတွေကွာသွားတာလောက်တာလွင်သဘောတရားလေးတွေကတော့အားလုံးတူတယ်ဆိုတာလေးကိုဆွေးနွေးရင်းနဲ့ဒီသင်ခန်းစာလေးကိုကျွန်တော်ဒီနေရာမှာပဲရင်နာလိုက်ပါမယ်ဗျာနောက်ထပ်သင်ခန်းစာတစ်ခုမှာကျွန်တော်တို့အခြားဒီဟောနော်ဒီထဲမှာအခုဆိုရင်ကျွန်တော်တို့၄ရောက်လဲပြောပြသွားပြီနော်အဲ့တော့ page တွေပါတွေရွေးတာလေနောက်ကျွန်တော်တို့ဒီ reference မှာတော့ပြောစရာတိတ်ပြီးတော့မရှိဘူးပေါ့နော်အထူးတွေမရှိဘူးအဲ့တော့ကျွန်တော်တို့ပုံမှန်သုံးနေတဲ့သူတွေအတွက်ကတော့ view ကနေ ruler ဖော်တာဖျောက်တာနော် grid line ဖော်ခြင်းလားဖျောက်ခြင်းလားနော်ဒါဒီ zoom ဆွဲတာဘာညာတွေဘာညာတွေကတော့ပြောစရာမလိုဘူးလို့ယူဆပါတယ်နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒီမှာဆိုရင်ပြောစရာတိတ်ပြီးတော့မရှိပါဘူးဥပမာအဲ new window ဆိုနော်စသည်ဖြင့်ကျွန်တော်တို့နော် range လောက်တာတော့ဒါရီကတော့တကယ်တမ်းပြောရမယ်ဆိုရင်လိုမမလိုရတာเนาะအဲ့တော့ကျွန်တော်အနေနဲ့အဲ့လိုမျိုးဟိုဘက်အပေါ်အောက်မှာ split ဒါရီကတကယ်လိုအပ်တာလည်းမဟုတ်ဘူးเนาะအဲ့တော့ဟိုလိုအပ်ရင်တော့တုံးပေါ့เนาะအဲ့တော့ဒီလိုဟာမျိုးတွေကိုကျွန်တော်တို့ထည့်ပြီးတော့ထည့်ပြီးပြောမှာမဟုတ်တော့ပါဘူးဒါကြောင့်မလို့ဒီသင်္ကန်းတာလေးကတော့ဒီ web file အတွက်ကျွန်တော်နောက်ဆုံးပြောခဲ့တဲ့သင်္ကန်းတာဖြစ်ပါတယ်အဲ့တော့ Microsoft web မှာပေါ့เนาะ sorry အဲ့တော့ပြောလက်ဆန်းနေကျွန်တော်တခုထပ်ပြီးပြောချင်ပါသေးတယ်အဲ့ဒါဘာလဲဆိုကျွန်တော်တို့ Microsoft Office ထဲမှာကောင်းကောင်းဒုက္ခပြီးတာနောက်ထပ်တခုရှိသေးတယ်ဗျာအဲ့ဒါဓာတွေးပါเนาะအဲ့တော့ကျွန်တော်တို့ဥမာဝင်းဖောင်နေအခုဆိုရင်ဒါကျွန်တော်ဝင်းဖောင်နေတဲ့ဓာတွေးရိုက်လိုက်မပေါ်ဘူးဗျာเนาะဓာတွေးရိုက်လိုက်မယ်ခဏလေးမြင်အောင်ကြည့်ခဏလေးပေါ်သွားပြီးပျောက်သွားတာကိုတွေ့ရလိမ့်မယ်เนาะအဲ့တော့ကျွန်တော်ဒီနေရာလေးမှာဓာတွေးရိုက်အောက်ကလာဖြစ်သွားတယ်တဲ့ဟုတ်ပြီကျွန်တော်ဓာတွေးရိုက်ဆက်မပေါ်ဘူးဗျအောက်ကလာပြီးဖြစ်ဖြစ်သွားတယ်အဲ့တော့ဒါပါလဲဆိုရင် auto correct option ကြောင့်เนาะဖြစ်သွားတယ်ပြဿနာပါအဲ့တော့အဲ့ဒီပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲအဲ့တော့ auto correct option ကိုကျွန်တော်တို့ဖွင့်ပြီးတော့သွားပြီးရှင်းရပါလိမ့်မယ်အဲ့တော့ဟုတ်ပြီ auto correct option ကဘာမှလဲဘာညာလဲเนาะဒါတွေလိုက်ပြီးမင်းနေတာထက်ကျွန်တော် auto correct option ကိုအလွယ်ဆုံးမှတ်ထားလေးရှိပါတယ် alter ta ရပြီ auto correct optionအဲ့တော့ဒါကကျွန်တော်တို့ Microsoft Word မှာဖြစ်ဖြစ် Excel မှာဖြစ်ဖြစ် PowerPoint မှာဖြစ်ဖြစ်เนาะ Microsoft Office ထဲမှာလုပ်လို့ရတာ Alter TE ဆိုရင်เนาะဒါအားလုံးထဲမှာအဆင်ပြေတာဖြစ်တဲ့အတွက်အဲ့လိုလေးပဲမှတ်ထားပါ Alter ကိုတစ်ချက်နှိပ်လက်လွတ်လိုက် TE ကိုတစ်ချက်နှိပ်လက်လွတ်လိုက် AE ကိုတစ်ချက်နှိပ်လိုက်เนาะ Alter ရဲ့ TE ရဲ့ AE ရဲ့သုံးလုံးစလုံးနှိပ်လို့ပြီးသွားတဲ့အခါကျရင်သူက debug ကလေးတက်လာပါမှာเนาะဟုတ်ပြီအဲ့လိုတက်လာတဲ့အခါမှာကျွန်တော်တို့ဘာလုပ်ရမလဲเนาะအဲ့တော့ဒီမှာကျွန်တော်တို့မလုံချင်တာတွေဖြုတ်လိုက်ဟုတ်လားအဲ့တော့ auto format su time မှာကျွန်တော်တို့ straight code with smart code ဆိုတာလေးရှိတယ်ဗျအဲ့ဒါလေးဖြုတ်ပြီးတော့ကျွန်တော် okay ကြည့်အောင်နော်ခုနလိုဓာတ်တွေပြင်ရိုက်ပြီဆိုရင်ကျွန်တော်တို့ရသွားပါပြီဒါ auto correct option ထဲမှာပါတယ်အဲ့ဒီ code ကြောင့်ပေါ့နော်ခုမှာ alter d ကျွန်တော်ပြင်ပြပြပါမယ်အဲ့တော့နော်ဓာတ်တွေကတော့ခုမှာ capitalize first letter of sentence ပေါ့နော်အဲ့တော့ဟုတ်ပြီဒါကဒီဟာကိုကျွန်တော်တို့ဖြုတ်ချင်လေရပါတယ်နော်အဲ့တော့အခုတက်တနာကတော့ကျွန်တော်တို့ဒီ straight codewith smart code ဆိုတာလေးအကြောင်းဖြစ်ပါတယ်အဲ့တော့ဒါလေးမှန်ကျစ်ထားမယ်ဆိုရင်တော့ကျွန်တော်တို့မြန်မာလိုရိုက်တဲ့အခါမှာဓာတ်တွေရိုက်လို့အဆင်ပြေမှာမဟုတ်ပါဘူးနော်ဟုတ်ပြီနောက်တစ်ခုဥပမာပေါ့အင်္ဂလိပ်လိုဆိုရင် app l e apple เนาะအဲ့တော့ဆိုကြပါစို့เนาะခဏလေးအဲကျွန်တော်အင်္ဂလိပ်လိုရိုက်တဲ့နေရာလေးတစ်ချက်သွားမယ်ဒီကောင်လေးလို့ပေါ့နော်အဲ့တော့ APPLE app เนาะအဲ့တော့ကျွန်တော်တို့ဒီ new ပါနော် APPLE app ကျွန်တော်တို့သွားလိုက်မယ်အဲ့တော့ app ဆိုတာသွားလိုက်တာ ਨੇ သူက auto အကြီးစလုံးလာပြီးဖြောင်းပေးမှာပါနော်
ဟုတ်ပြီအဲ့တော့ဒါ apple ပေါ့အဲ့တော့နောက်တစ်ခုက orange orange သွားလိုက်အကြီးပြောင်းနေအဲ့တော့ကျွန်တော်တို့ကတစ်ခုပြီးတိုင်းတစ်ခု control z နဲ့မလုပ်ဘူးကွာဆိုပြီးတော့ပြင်ပြင်ပြီးပြောင်းအောင်ဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဖြစ်စေချင်မှာကျွန်တော်ခုန ultra TA တွေကနေပြီးတော့နော်ဒီနေရာလေးမှာ capitalize first letter or sentence ဆိုတာလေးကိုအမှန်ချက်ကလေးဖြုတ်လိုက်ပါပဲအဲ့တော့ဆိုလိုတာအင်္ဂလိပ်စာမှာအစာစလုံးဒီစာကြောင်းနဲ့အစာစလုံးအကြီးဖြစ်တဲ့အတွက်သူကအင်္ဂလိပ်လိုရိုက်ရင်ပြဿနာမရှိပါဘူးနော်မြန်မာလိုရိုက်တဲ့အခါမှာတော့ဝင်းဖောင်းလိုရိုက်တဲ့အခါမှာဒီကောင်ကပြဿနာပြီးလာနိုင်ပါတယ်ဒါကြောင့်မလို့ဒီကောင်တွေကိုဖြုတ်ပေးအဲ့တော့ဒီအားလုံးဖြုတ်ထားလည်းရပါတယ်ပြဿနာမရှိပါဘူးနော်โอเคဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားမလဲဆိုတော့a p p l e f ပေးချလေအကြီးမလုပ်ပြီးတော့ဘူး o r a n g orange ပေးချလေအကြီးလုပ်ပြီးတော့မှာမဟုတ်တော့ပါဘူးအဲ့တော့နောက်ခုနလိုပဲကျွန်တော်တို့ဝင်းဖောင်းမှာသုံးမယ်ဆိုရင်လည်းပဲဓာရီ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 เนาะဓာရီတွေရိုက်တဲ့အခါလည်းပေါ်သွားပြီအဲ့တော့မြန်မာသာရိုက်တဲ့အခါမှာကြုံတတ်တဲ့ပြဿနာလေးကိုကျွန်တော်ခုဆင်းရဲခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာကျွန်တော်တို့တွေနောက်ထပ် chapter တစ်ခုရောက်ရင်တော့ Microsoft Excel နဲ့ပတ်သက်တာလေးတွေကိုဆက်ပြီးဆွေးနွေးတော့ရှိပါတယ်ဒီ chapter လေးကတော့ဒီ movie လေးမှာရှင်းနိုင်အောင်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ